အလုံးမင်္ဂလာပါဘောလုံးသမားတယောက်အနေနဲ့မြက်ခင်းပြန်ထက်စဉ်သက်ခွင့်မရပဲအသင်းဘော်တွေကိုအရန်ခုံနှန်းကနေထိုင်ငင်းနေရတဲ့ဘဝဟာဆွန်းလွန်လာပါတယ်ဒီလိုပြင်းပြနေနောက်ပိုင်းနှစ်ကာလချုံမှာအဖေးတက်ခဲ့ရတဲ့ကရက်ဘေးဆိုတဲ့ဝေးစ်နဲ့ကလာတဲ့စင်ကတော့သူ့လုံနိုင်စွမ်းနဲ့ရရှိမှာကာစီပိတ်ဆို့ထားခဲ့တဲ့တိန်တူတူလမ်းမာတွေကိုကျော်ဖြတ်လာခဲ့ပြီးမှဥရောပနဲ့
American ပြည်ထောင်စုက LAFC အသင်းနဲ့တစ်နှစ်တာလက်တွဲနိုင်ခဲ့လို့ပဲဖြစ်ပါတယ်။အသက်33နှစ်အရွယ်ရှိပြီဖြစ်တဲ့အချိန်တကာက Premier League ရဲ့အိုင်ကွန်ကစားသမားကြီးဟာ Gareth Bale ဆိုတဲ့အမည်နာမကိုဥရောပကနေတဆင့်ကမ္ဘာတစ်လွှားကိုရက်လွှင့်ထားနိုင်ခဲ့ပေမယ့်လက်ရှိချိန်မှာတော့သူကြီးပြင်းလာရရက်ဝင်းနဲ့သမုဒ္ဒရာကြီးခြားနားနေတဲ့ဒေတာအသစ်တစ်ခုစီကိုသူ့နာမည်သူပြန်ရှာဖွေပြသသွားဖို့ရာစူးစမ်းရအောင်မှာဖြစ်ပါတယ်။Real Madrid အင်မှာကာလာချေပွဲထွက်ခွင့်ပျောက်ဆုံးနေတဲ့အတွက်သူ့နာမည်ကိုလူတစ်လုံးသူတစ်လုံးဖြစ်အောင်သွေးပေးခဲ့တဲ့ Spurs အသင်းစီကိုအငှားနဲ့ပြန်လာခဲ့ပေမဲ့လွမ်းမောခဲ့ရသော Premier League ညများက Gareth Bale ဆိုတဲ့ခြေတိုက်လေးကိုအသက်အရွယ်နဲ့အနာတရားတွေကကာစီသွားခဲ့တဲ့အတွက်ပြန်မြင်ခွင့်တော့မရှိခဲ့ပါဘူး။ဒီအတွက်ကြောင့်လက်ခံသူမရှိတော့တဲ့အင်ကိုပြန်လာရင်တိတ်ဆိတ်စွာငေးမောရင်းနဲ့ပဲထိုးနှံထားခဲ့တဲ့အနောက်ဘက်ကနေလို့အောင် Gareth Bale တယောက်ထိုင်ဆောင်သွားခဲ့တာဖြစ်ပါတယ်။အခုတော့ပြင်အမေရိကန်သူရဲကောင်းကြီးဟာသူ့အသင်းသစ်ဖြစ်တဲ့ LAFC က Nashville အသင်းကို2-0နဲ့အနိုင်ရခဲ့တဲ့ပွဲစဉ်မှာလူစားဝင်ကစားခဲ့ပြီးတော့သူ့ဘဝရဲ့စာမျက်နှာအသစ်ကိုပွဲကစားချိန်82မိနစ်အရောက်မှာစတင်ဖွင့်လှစ်ခွင့်ရရှိသွားခဲ့ပါတယ်။ပြိုင်ပွဲတွေနဲ့ကင်းကွက်နေရတာကြာညောင်းလာပြီဖြစ်တဲ့ Gareth Bale ဟာသူ့ရဲ့သွေးကြောတဲ့စီးစင်းနေတဲ့ဘောလုံးရဲ့အလှတရားတွေကိုတော့မေ့လျော့သွားခြင်းမရှိသေးပဲပထမဆုံးထိကျက်နှစ်ခုနဲ့တင်အဆိုပါပွဲစဉ်ကိုလာရောက်ကြည့်ရှုခဲ့တဲ့ပရိသတ်တောင်းချီထံပါသူက Gareth Bale ဖြစ်နေသေးပါပဲလို့နှုတ်ခွန်းဆက်သသွားခဲ့တာဖြစ်ပါတယ်။ကိုင်းနဲ့ဝင်ရောက်လာခဲ့ပြီးပထမဆုံးထိကျက်ကိုအသင်းပေါ်စီကိုအမှားရွေးမရှိပေးဖို့နိုင်ခဲ့တယ်လို့သူစီပြန်လည်ရောက်ရှိလာခဲ့တဲ့ဘောလုံးကိုဒုတိယထိကျက်နဲ့အတူနှစ်ဖက်အသင်းပရိသတ်တွေသဘောကျသွားအောင်ပြုလုပ်ပြသွားခဲ့တာဖြစ်ပါတယ်။ကွင်းဘေးစီနားမှာရှိနေတဲ့ Gareth Bale ဟာအသင်းပေါ်ပေးလိုက်တဲ့ဘောလုံးကိုအသာအယာယူဝင်းနဲ့သူစီပြေးတက်လာတဲ့ Nashville နောက်ခံလူ Daniel Lovic ကိုလှည့်စားပြီးတော့နောက်ပေါက်လေးနဲ့သူ့အသင်းပေါ်ရဲ့တိုက်စစ်လမ်းကြောင်းလေးကိုအမှားရွေးမရှိတက်လာပပထည့်ပြသွားခဲ့တာဖြစ်ပါတယ်။ဒါကြောင့်မဲကွင်းထဲမှာရောက်ရှိနေတဲ့ပရိသတ်အားလုံးအယံသဘောကျသွားခဲ့ကြပြီးတော့စူညံနေအောင်သူ့ကိုအားပေးသွားခဲ့ကြတာဖြစ်ပါတယ်။ဆိုတော့ဘောလုံးက Gareth Bale ပြန်ဖြစ်ဖို့ရအစားပြုတ်လိုက်တဲ့ခြေလမ်းလေးတစ်ခုသာရှိနေပါသေးတယ်။လက်ရှိသူ့သင်းကလည်းအမှတ်ပေးစရာထိတ်မှရပ်တည်နေတာမို့လို့သူ့ရဲ့မော်ဆန်တဲ့ခြေစွမ်းနေတဲ့သူရာသီကုန်မှာဖလားမြောင်နိုင်ဖို့ကူညီပေးသွားရအောင်မှာဖြစ်ပါတယ်။အရင်လိုမြန်နှုံးမြင့်ပြေးလွှားကစားရင်လည်းပြင်းထန်တဲ့ကန်သွင်းချက်တွေနဲ့ပြိသက်တွေကိုဖန်ဆားခဲ့တယ်လို့မျိုးတော့သူ့အသက်အရွယ်ကြောင့်လုံးပြနိုင်အောင်မလားဆိုတာမသေးကြတော့ပြီပဲ။ Gareth Bale ကတော့ Gareth Bale ဖြစ်နေအောင်မှာပါပဲ။ဥပမာမြေကနောက်ပိုင်းကာလတွေမှာတိမ်ဖုံးပါလို့လက်မတားနိုင်ခဲ့တဲ့ Will နဲ့ကသူရဲ့ကောင်းကြီးတယောက်သူ့အိမ်အသစ်ဖြစ်တဲ့ LA မှာတော့ Gareth Bale ညတွေအဖြစ်ပြန်လည်တောက်ပပြသွားဖို့ရမျှော်လင့်မိပါတယ်။နားဆင်ပေးမှုအတွက်အထူးပဲကျေးဇူးတင်ရှိပါတယ်။